စစ်ကိုစစ်နဲ့တူအောင်တိုက်နိုင်တာဖြစ်တဲ့အတွက်အောင်မွေးတွေရတဲ့အခါမှာတကယ်အရသာရှိတယ်ပေါ့နော်ပြီးတော့ခုနလိုဂါကန်လိုစခန်းမျိုးရသွားပြီဆိုတဲ့အချိန်မှာကျန်တဲ့စခန်းတွေကဘလောက်မှမခတ်ဘူးဆိုတာဒါကြောင့်တကယ်ပြောလို့ရတယ်ပေါ့နော်ပြောလို့ရတယ်သူတို့တွေရဲ့စိတ်ထဲမှာကဘယ်စခန်းတိုက်တိုက်ငါတို့ရကိုရတယ်ဆိုတဲ့စိတ်ကြီးဖြစ်သွားပြီပေါ့နော်မင်္ဂလာပါ။ဒါတကယ်ဒီနေ့တော့ဒါအတက်ဆရာအကြောင်းလေးပြောပြမယ်ပေါ့နော်။ကဲကချင်ပြည်နယ်ဘက်ကပေါ့။အဲကချင်ပြည်နယ်ဘက်မှာဒါတည့်ရက်ထဲမှာပဲပေါ့နော်။စကန်း17ခုတက်မနေပေါ့နော်။17ခုတက်မနေကိုတပြိုင်နဲ့တိမ်ပဲရရှိရဆိုပြီးတော့တည်ရတယ်။အဲအဲ့ထဲမှာဘယ်စကန်းနေလဲဆိုတော့ဒါဆွမ်ဘရာဗန်ပါမယ်ပြီးရင်စမာဂုံးပေါ့နော်။ပြီးရင်ပုံးလိန်ဂုံးပြီးရင်ဂါကန်ဂါကန်အဲ့ဒါကျွန်တော်ညီကနေအဲ့အကြောင်းပြောပြမယ်ပေါ့နော်။အဲပြီးရင်ဂန်ဂရာစကန်ပြီးရင်အင်ခရန်စကန်အဲငါဂရန်ဆိုတာဒါဒါဒီဘက်ကအခေါ်ပေါ့နော်စစ်တပ်ဘက်ကတော့ငါကြံဆိုပြီးခေါ်တယ်အဲလိုင်းဖောင်စကန်ဖောင်တော့စကန်ဖောင်တော့ကိုလည်းသူကအဲဖော့တော့ဆိုပြီးခေါ်တယ်ပေါ့နော်စစ်တပ်ဘက်ကလော့ခွန်လော့ဖြိုးအဲဒီစကန်တွေအပါဝင်စကန်17ခုကိုတိုက်ခိုက်သိမ်းပိုက်လိုက်တယ်ပေါ့နော်အဲ့ထဲမှာကျွန်တော်ကဒါ2020လောက်ပေါ့နော်ဟမ်2019 2020လောက်မှာကျွန်တော်ကဒီဂါကန်စကန်မှာနေခဲ့တာပေါ့နော်အဲ့တော့ viewer စကန် viewer ကုန်းကြီးပေါ့နော်အဲကျွန်တော်ရဲ့တူနေခဲ့တုန်းကအဲ viewer မှုကအဲဘုံမူးတင်မင်းလက်ပေါ့ဒီမဲ့လာသူနေခဲ့တယ်နေခဲ့ပြီးတော့ကျွန်တော်အဲ့စခန်းကိုနေရတဲ့ချိန်မှာအဲ့စခန်းတော်တော်ဆုပ်ဆုပ်ပြက်ပြက်တော်တော်ဆုပ်ဆုပ်ပြက်ပြက်ဆိုတာစခန်းမှာရှိတဲ့ဒီအဆောက်အဦတွေဘာတွေညာတွေဆိုတာကတော်တော်လေးကိုဆုပ်ဆုပ်ပြက်ပြက်နဲ့ဒါရှေ့ကအဖွဲတွေကဖြစ်တယ်လို့နေွားဖြစ်တယ်လို့လှုပ်သွားတဲ့ဟာတွေပေါ့နော်ဘာလို့လဲဆိုတော့အဲ့နေရာကဒါလူသူရောက်ပေါက်လဲနေတယ်ပေါ့နော်ဘေးနားမှာလဲဘာမှမရှိဘူးပြီးတော့ကျတော့သူကပစ္စည်းတစ်ခုတစ်ခုအပေါ်တည်ဖို့ဆိုရင်တော့မှတော်တော်လေးခက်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 တည်ရတာဘာလို့လဲဆိုတော့အဲ့တော့ဒါသူကအဲပမောမြကြီးနားလမ်းပိုင်းပေါ်ကနေပြီးတော့စမာလမ်းခွဲဆိုတာရှိကစူးရွာနာပေါ့နော်အဲကစူးတရားနာအဲ့ရနေပြီးတော့သူကလမ်းခွဲကနေဖြတ်ပြီးတော့ဝင်သွားတယ်တက်သွားတယ်ပေါ့နော်တော်တဲ့ဝင်သွားတယ်ဝင်သွားပြီးရနေအဲ့ဂါကန်စခန်းကိုရောက်ဖို့အတွက်ကိုတောင်းနေတက်တက်ရတဲ့ချိန်မှာကျွန်တော်ဒီ4ဝီတွေဆိုရင်ဒါချိန်နေပါပတ်ပြီးတော့တက်ရတာပေါ့နော်နောက်ဆုံးအဲ့လိုတက်လို့မရလို့ကျွန်တော်ကအဲ့ဒီလမ်းကြီးတစ်လျှောက်မှာရှိတဲ့နေရာတွေလမ်းဒါတော်တော်စိုးစိုးဝါးနေရာတွေပေါ့နော်ရွှွန်နေဘွက်တွေဆိုရင်ကျွန်တော်ကဝါးတွေကိုဒါဝက်ကက်တွေရက်ပြီးတော့အဲ့ပုံမှာဝက်ကက်တွေခင်းပြီးမှအဲ့လိုတက်ရတဲ့အနေထားထိအရန်ခက်ခဲတာပေါ့နော်အဲ့စကန်အဲ့တော့ပစ္စည်းတစ်ခုအပေါ်တည်နိုင်ဖို့ဆိုတာမလွယ်ကူဘူးပေါ့နော်ဒါပေမဲ့အဲ့ဒီတင်မင်းလက်နေပြီးရဲ့အချိန်မှာပဲဒါကြောင့်အဲ့လူကတော်တော်ချမ်းသာတယ်လို့ပြောရမှာပေါ့နော်အဲ့တော်တော်လေးချမ်းသာတယ်အဲ့မှာသူကဒီမြကြီးနားနေပြီးတော့ဒါပစ္စည်းကိုသူ့ကားနဲ့ကိုယ်တိုင်တောက်ဝဲတယ်ပေါ့နော်ကိုယ်တိုင်ဝဲတယ်ကျွန်တော်ပါတယ်အဲ့ကျွန်တော်လိုက်ရတယ်ပေါ့နော်လိုက်ပြီးတော့အဲ့ရနေပြီးတော့ပဲဒါပစ္စည်းတွေဝယ်တယ်ပစ္စည်းတွေအာဘီလက်မြေဆိုလဲဘီလက်မြေအိတ်လိုက်ယာနဲ့ချီအဲ့လိုမျိုးတွေဝယ်ပြီးတော့မှအဲ့စခန်းကြီးကိုပြန်ပြီးတော့အစ်စ်နီးပါးပြန်ဆောက်တော့နော်အစ်စ်နီးပါးပြန်ဆောက်လာအဲစခန်းမှာရှိတဲ့ဒီသူနေရတဲ့ဒါအိမ်နေဒါအဆောက်အဦတွေဘာတွေအစအစ်စ်ပြန်ဆောက်လိုက်တယ်အဲပြီးတော့ကွန်ကရစ်ဘန်ကားကြီးတွေဆောက်လာအဲ့ဘန်ကားကြီးတွေကကျွန်တော်တို့ကိုယ်တိုင်ဆောက်ခဲ့ရတာပေါ့နော်အဲကျွန်တော်လက်ရလေးလို့ပြောလို့ရတယ်အဲလုံးဝတပေခွဲအထိဒါထူတဲ့ကွန်ကရစ်ဘန်ကားကြီးတွေအမိုးတွေဆိုရင်ကျွန်တော်ကတန်ချောင်းတွေပါထည့်တန်ပြားတွေပါထည့်ပြီးတော့အဲ့လိုကိုအခိုင်အမာပုံစံမျိုးကြီးဆောက်ခဲ့ရတဲ့ကွန်ကရစ်ဘန်ကားကြီးရှိတယ်။ပြီးရင်ဒါအမြောက်တက်ခွဲတက်ခွဲဒါတွဲဘက်ထားတာရှိတယ်။အဲ့မှာအမြောက်နှစ်လက်ရှိတယ်ပေါ့နော်။အဲ့အမြောက်နှစ်လက်ကအဘေးပတ်ချာလင်မှာရှိတဲ့စခန်းတွေအတွက်ကိုပြင်မှတ်မှတ်ပုံတင်ထားပြီးသားပြောချင်တာဒီဂါကန်ဆိုရင်စမားတို့ဘာလို့ဘက်ကိုဒါပြင်မှတ်မှတ်ပုံတင်ထားတယ်ပေါ့နော်။စမားကိုတိုက်ခံရရင်ဒီဂါကန်ကနေပြစ်ကူပေးမယ်ဆိုတဲ့ပုံစံမျိုးနဲ့ဒါအဲ့လိုစီမံထားပြီးသား။အဲ့တော့အဲ့မှာရှိနေတဲ့ဒေါက်တင်မှာကျွန်တော်ဆောက်ခဲ့ရတဲ့ဟာဆိုရင်ဒါခုနလိုရိတ်ခါဆိုရင်ရိတ်ခါအတစ်တောင်းဆက်နဲ့ရိတ်ခါကိုတော်ကြီးကျွန်တော်အစ်စ်ပြန်ဆောက်တယ်ပြီးရင်ရေဂါလန်ထောင်နဲ့တောင်းနဲ့ချီဆက်နဲ့ဒီဂါလန်မြောက်ရေကန်ကြီးပေါ့မြောက်ရေကန်ကြီးအဲ့ဒါကြီးကိုကျွန်တော်ပြန်ဆောက်ရတယ်အပြီးတော့ကျတော့ဒါမီးဆက်တွေဆိုလဲအကြီးကြီးတွေပေါ့နော်ဒါပြူအောင်ကိုတိုင်ဝယ်ထားတဲ့ဟာတွေရှိတယ်အဲ့လိုပဲစကန်အကြီးကြီးပုံစံမျိုးကြီးဆောက်ထားတာအဲတကယ်ကိုအခိုင်အမာပုံစံကြီးပြန်ဆောက်ထားတာပေါ့နော်အဲ့တော့အဲ့တုန်းကဆိုရင်ဒါကျွန်တော်တွက်ချက်မှုရပါတော့ဒီစကန်းကတောင်းတောင်းကြစရာအကြောင်းမရှိဘူးဆိုရယ်စကန်းကြီးပေါ့နော်တကန်းဘာလို့ဆိုတော့ဘေးနားမှာဘီးကုန်းနေရှိတယ်ဒီဘက်မှာအမြောက်ကုန်းရှိတယ်အဲလင်မှာဒါညာဘက်အစွန်လောက်မှာပေါ့နော်ဂါကန် viewer စကန်းကုန်းရှိတယ်ပြီးတော့တွဲဖက်ပေးထားတဲ့ဒါအင်အားတွေဆိုလည်းအများကြီးရှိတယ်အဲဘီးတို့စေးဆက်ဒါ viewer ထုံးစံရပါတော့အဲအဲ့လိုမျိုးစစ်မြေပြင် engineer ဒါအစအဲ့လိုတွဲဖက်ပေးထားရရှိတယ်ပြီးရင် point 5ပြစ်စင်နေရစားရှိတယ်ပေါ့နော်အတကယ်ကိုအပေါ်ကနေစိုးမိုးပြီးတော့တကယ်ကောင်းကောင်းတက်လာတဲ့ဒါတစ်ဖက်အဖွဲ့ကိုဒါကောင်းကောင်းဥနေပြီးတော့တိုက်ခိုက်နိုင်တဲ့ပုံစံမျိုးသူတိဆောက်ထားတဲ့ဟာပေါ့နော်အဲဒါကျွန်တော်ကွန်ကရစ်ဘန်ကားတွေဆိုရင်ပြစ်ပေါက်ချင်းချင်းလေးနဲ့ပေါ့နော်ပြစ်ပေါက်ချင်းချင်းလေးနဲ့အဲ့ထက်မှလုံးဝပြစ်ခတ်တဲ့ခါကျရင်ဒါအแทးကိုမထိပဲနဲ့ပေါ့နော်အပြင်ကဟာကောင်းကောင်းမမြင်အောင်နီးစနစ်တရားစအတူတေချာလုတ်ပြီးတော့လုတ်ခဲ့တဲ့စကန်းကုန်းပေါ့နော်စကန်းကုန်းပြီးတော့ကြတော့
ဒီစကန်ကိုရောက်ဖို့အတွက်ကိုတော်တော်လေးတက်ပြီးယူရမှာတဖက်မှာတော့မဆောက်ကြီးစင်ကြီးရှော်ပြီးပေါ့နော်အဲအိုက်ချန်ဇီယိုတွေဆိုရင်ဒါသူတို့အစ်ပြန်လုပ်တယ်ပြန်လုပ်ခဲ့တယ်ပေါ့နော်အဲကျွန်တော်ကအဲ့စကန်ကနေမှာကျွန်တော်ဒါတင်းတန်းပါသွားတယ်ဆိုပြီးတော့ဒါပြုံးလင်းအုပ်ချုပ်မှုတင်းတန်းသွားတက်တယ်အဲအဲ့ဒါပြီးရချိန်မှာမှပဲဒါဒီဟိုပါပေါ့အနာသိန်းဖြစ်စဉ်ဖြစ်တယ်ဖ
ไอ้เขามาหนีไปแล้วเปลี่ยนเส้นทางเลยสู้เพื่อได้คุณน่ารู้ที่เศร้าได้โลกเขาจะจ้าเจ้าดีสแกนโอ้เจ้ายาตัวนี้เสวยเฉยมาเจ้าว่าเจ้าหนีเกเรอยู่ว่าต้องเนี่ยกงตัวอยู่วะเนาะกงตัวอยู่พระมาต้องจ้าสีแดงทรายได้หัวบ่ดอกฟงยันวะเนาะดอกฟงยันเลยบาดตัวอยู่เวียนแล้วก็ย้อยยงวะเนาะย้อยยงสุดเลย บาดตาบีบ่เนาะย้อยยงบีอันเนี่ยเซิงลงเซิงลงสุดเลยบาดตาบีคุณน่าสงสารกากันวะเนาะกากันสุดเลยบาดตาบีบาดตาอีกส่วนไอ้เป็นสกันนี่ไอ้เป็นหาเรียตาที่แกยังได้ได้ได้เฉยมาบ่เนาะเจ้าตะคุดด้วยอะไรสกันกงลงเดียร์ยันได้ตัวแต่ไม่สกันกงลงเดียร์ยันได้สกันตะคุดเดียวตัดได้ดำโหเออเจ้าบาดีอัตตาวาเลยส่วนสกันที่กงลงเดียร์ยันได้ตัวพี่เด็ดตัวไอ้สกันเนี่ยตะคุดเนี่ยตะคุดตัวพี่กูไปวุ่นเลือดทาร์เลยสิกูไปวุ่นตัวซีเมนต์จะได้
ไอ้เมียวปีกูเป็นแม่สักครั้งหรือเปล่าคุณน่ะลูกกากันหรือไม่สักครั้งหรือเปล่าได้แข่งอะไรใช่ไหมไอ้สักครั้งเพื่ออะไรปีกูมาเป็นไหนสิกูมาตัวไหนหูเบียวจะรอปูเบียวอายาจะก้อนเนี่ยเชียวเนาะไอ้สักครั้งนี่หูดีไอ้สักครั้งนี่หูดาบีฮามุลเราได้ดีกว่าตัวบีฮามุลตัวเสียสีทายดาพิเศษนายตัวโลกเหรอเนาะโลกเหรอตัวนี้ก็เลยดีกากันสักครั้งเนี่ยตัวที่จะบอกกองว่ามองกองต้องพิเศษทายเลยเนาะทำไมลุงเอเนี่ยลาไปเราไปตัวไอ้สักครั้งนั่นเสียดี
di luar dia sejajar dia, di setar dia sejajar dia. Belau tau mah dah jauh jauh sini leh so, di dah sini. Bagi lo so, tu negara di sekarang tu terjawab di sekarang ye, cang terjawab kong kong di deh. Belu lain belu lor mah sura pengsan jauh jauh sah tu terjawab di deh. Elu jauh tak kan mah sura cima leh tu terjawab kukaya leh mah, no. Dah mah kukaya lo gua mah ya aw mah. Kau kaya sih, kau mian lagi. Jom amek. Kau kaya sih, kau mian lagi. Esok kan terdahir sih mah. Kenali bukan? Kenali ber jahre. Lama kalau terapi dia supaya dia jahre bukan? Biar dah semasa ini le. Mana biar dah semasa ini dah hubat dia ubi ni kaya bukan? Kaya dah dah yang mungkin ni sekarang bukan? Semasa ini le tu akan dah lebih. Inggris kita ni akan dah jangan huruf kau biar lu bukan? Sedang semasa ye, biar kenal lu. Baju napa ye, biar dah silau ye bukan? Alaga dah Inggris kita akan dah jadi sih bukan? Akan dah jadi dah mah khusus. Belum awam jawab ni, tak kah ini, oh no. Biar jadi di semua masa ini, dari muka dah ati family, oh no, ati jare. Jadi di sekarang ni kalau semua belum awam tak siam dulu ni, dah lama. Cacian lagi jare dek sekarang ni, oh no. Biar tiga tu biar lagi kerja, tapi biar ti ame ada siapa si dia, oh no. Dah lor, dah tersayang pergi tu biar lagi, oh no. Biar dah jauh video pergi, oh no. Video pergi. Jauh tak pergi ke di mewah bagu, oh no. Mewah bagu tu, tu je jauh jauh. Biar seni ni seni dia baru tamu dia sah, oh no. Tengah ibu tu, so biar tu, tu biar Kanada lu betah. Tapi aku, aku lu betah dek pergi dek sekarang ni, oh no. Dah tengah ni, oh no. Dah tengah ni so, yang ayah jah kau ni, si macam ni yang kau ni, oh no. Biar jadi. Sego seni dua orang, tanya nak pilih dua, awamori jahat kau mah, dekai jahat sih, mana? Biar guna lo, gagal lo, sekarang yo jahat awi sura cima, jangan sekarang ni, pelawa mah macam tu lah, dah jauh, dekai pialu jahat, mana? Pialu jahat, terus ye sih dia mah gua, pas sekarang tanya, kalau jahat gua jahat sura sih jipsi tawi, mana? Aduh macam ni dah jauh, gagal mah ni jahat mah, cuka di sini mana? Sihka tu depan dekah, depan nakah, mana? Nasi sih dia sihka, ayam yo tak tak deh. Tadi cuma dah, elu musikal lah, visu le cina awak, dah cina awak, mah biar saya le hamil di sini. Pemain lor, dah tua di, jekah ni bawa no saya le, tapi elu hamil tu dah cina, si dia lebih nampai mah, kena petau dah le soya dia, bawa no dia le, si kau macam kau, dah macam soya si kau tu, dah lama amam kau, elu jauh sedar dah tua biar lebih jen lebih minul lor amam kau, elu pun dah mula di lebih dah jalo, dia ia di gol ni sura apa no, kaya ni apa ni apa cakap pesoh tanai ni sura ni thay di pesoh tuar apa no, aja terus apa macam ni jika ni bersah apa no, jika soal ni dah tak api ni dah jika jika lau pesi, aja ni bersah ni ni thay di pesoh tuar ni, nasib di gol ni utar biar terima sura cima, cakap pesi tak boleh lepas lu apa no, kaya usah biar tayar pesi ni tuar, si dia cina jangan kuar apa lu apa no, ada di biar mu deh, tama wah tanya mu deh, uzi deh sekarang ni asa
เรื่องกูเล่นเนี่ยชอบมีเนี่ยแค่ดามูเล่ทวีที่เราพูดถึงมีเรื่องจีบแบบปูบวิวมีอะไรเลยวะเนาะเออจ้าเราไอ้แบบมาสักแค่นี้สวยแต่กงเราพิจารณาบีวะเนาะกงเราพิจารณาบีช่วงสักแค่เนี่ยจริงๆเนาะจำไหมดามแม่สักแค่จีจีเด็กอะคุณอาลูกวะเนาะเออเด็กแต่ยาเข้ามาเราอยู่สาธารณสักแค่นี้เด็กเออวิวใครมาเปลี่ยนเส้นทางมาเลยสวยสวยสักแค่นี้วะเนาะไอ้สักแค่นี้อะกงเราพิจารณาบีว่าเราสอดีกากันจ้าดาวีสุดแล้วมากากันลมโยวะเนาะจะช้าสักแค่นี้
ไอ้ตรงนั้นติดลงบังกาเราไปลงไหนจ้าเลยวะเนาะไอ้เราจะรอติดลงบังกาเสกแค่เราตะเกียกูได้ไข่เต็มไปลุลกุกูได้ไข่เต็มไปไหนมีสุดเลยเฉยมั้ยเจ้านั่นเสกแค่เราก็รอจงตะเพื่อเดียวลงอ่ะเสกกูได้ทำมาเที่ยวสุดเลยเสกนี่ดีพิจารณาไปวะเนาะไอ้เราถ้าบ้าไปพี่ยาวไปบังกาตรีนี่ก็ยันเลยโอ้ตรีนี่เลยก้าวเนี่ยพี่ตรีนลงจมูกเลยยันอาก้าวเลยวะเนาะไอ้เอามาป่าวไปไต้หวันนี่เลยจงตะเพื่อเป็นปีเดียดีก็สาวเนาะไอ้ตัว
ဒီနေ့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 ဒ